အားလုံးပဲမင်္ဂလာညချမ်းပါလို့နော်အတိတ်တဘောင်နမိတ်ဆောင်ပြီးတော့လူဝင်ဆန္ဒပြကြပါစေအရာရာအားလုံးလဲကြိုးစားလုံလာပြုပြီးအောင်မြင်ကြတဲ့သူတွေဖြစ်ကြပါစေလို့ဆန္ဒပြပါတယ်နော်ဒီနေ့ညမှာတော့ဝေကံထူးခြင်းတဲ့သူတွေအတွက်ဝေကံကောင်းခြင်းမဲ့အဆောင်အစီရင်လေးတွေအကြောင်းရည်ရည်လေးတွေအကြောင်းလက်ဆောင်ပြပြပေးခြင်းနဲ့နော်အဲ့တော့လူတိုင်းလူတိုင်းဟာငွေကြေးကံထူးခြင်းကြတယ်ငွေကြေးကံကောင်းခြင်းကြတဲ့သူတွေပါငွေကြေးနဲ့ပတ်သက်လို့အဆင်ပြေကျင်ကြတဲ့သူတွေပေါ့နော်ကျွန်တော်ဒီအစီအစဉ်လေးကိုကြည့်ပြီးတော့ငွေကြေးအဆင်ပြေသွားကြတဲ့သူတွေရဲ့သတင်းစကားလေးကြားရတဲ့အတွက်လဲဒီနေ့ကနေဝမ်းသာပီတိဖြစ်ရပါတယ်ဒါကြောင့်ဒီနေ့ညမှာလည်းငွေကံထူးဖို့လို့အတွက်ဆောင်ရွက်ရမယ့်အဆောင်အစီရင်ရည်ရည်လေးတွေအကြောင်းပြပြပေးမယ်နော်ကျွန်တော်တို့ကငွေအဝင်နေလက်ပင်ငွေကံမကောင်းဘူးတရားကိုပတ်စံချီလိုက်လို့ပတ်စံပြန်ပြန်ငွေကံမကောင်းဘူးဇင်ရောင်းလို့မကောင်းရင်ငွေကံမကောင်းဘူးလက်ထဲမှာအကြောင်းပြုစုံနဲ့ပတ်စံတွေထွက်နေငွေကံမကောင်းဘူးတတော်ငွေကံကောင်းဖို့လို့အတွက်ငွေနဲ့ကိုနဲ့ငွေဟာကိုယ့်ကိုကံရဲ့အကျိုးပြုခြင်းဖြစ်ဖို့လို့အတွက်ကျွန်တော်တို့ကအစီရင်လေးတစ်ခုလုပ်ထားရမယ်ပေါ့နော်အဲ့ဒီစီရင်လေးလုပ်ထားခြင်းအားဖြင့်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေကကိုအထောက်ပံ့ပေးမယ်မျက်နှာသာပေးမယ်အခွင့်အရေးပေးမယ်ပေါ့နော်ထောက်ပံ့ပေးမယ်မျက်နှာသာပေးမယ်အခွင့်အရေးပေးမယ်အဲကြောင့်လူတိုင်းလူတိုင်းဟာငွေကံကောင်းခြင်းကြတယ်ဒါကြောင့်မလို့ကျွန်တော်လက်တွေအသုံးပြုခဲ့ပြီးတော့ငွေကြီးနဲ့ပတ်သက်လို့ခက်ခဲနေဖြစ်စေနောက်ငွေကြီးနဲ့ပတ်သက်လို့နော်လက်ပိတ်နေဖြစ်စေလက်ပိတ်နေဖြစ်စေပေါ့နော်အဆောင်မှာခြင်းလဲကျွန်တော်တို့39965939034တယ်လီဖုန်းနံပါတ်ကိုမနက်7:00ရနေ့ညနေ4:00အတွင်းဆက်သွယ်ပြီးတော့လူချင်းတဲ့အဆောင်မှာယူပါလို့နော်ကြင်နေဆောင်မှာယူပါအဲအဲ့ဒီအဆောင်တွေရဲ့အဲ့ဒီတယ်လီဖုန်းနံပါတ်ကနေမှာကြတာရင်ကျွန်တော်စီရင်ပြီးတော့အိမ်ရောက်ပို့ဖို့စီစဉ်ပေးပါတယ်လို့နော်အဲ့တော့ကျွန်တော်တို့မိတ်ဆွေများအားလုံးဟာမြတ်စွာဘုရားရှင်ကိုရေကတ်ကြပါတယ်ရေချမ်းလှူဒန်းကြတယ်အခုပြောပြမယ့်ယေရီယာလေးဟာမြတ်စွာဘုရားရှင်ကိုရေချမ်းပူဇော်လှူဒန်းသောအားဖြင့်ဝေကံထူးစေတဲ့အစီအစဉ်လေးပါအစီအစဉ်လေးပါနော်အဲ့တော့အလွန်လွယ်တယ်အလွန်လွယ်တယ်ဒါမဲ့လူတွေဟာအဲ့ဒီစီစဉ်လေးကိုလုပ်ဖို့လို့အတွက်အလွန်ခက်ခဲတယ်အလွန်ခက်ခဲတယ်နော်မလုပ်ဖြစ်ကြဘူးပေါ့နော်ဒါမဲ့ကျွန်တော်ဒီယရိယာအစီရင်လေးကိုပြောပြတဲ့အခါမှာဟောလူတွေကတဲဟုတ်ပါလားအဲ့ဒါလုပ်လိုက်တာငွေကံတကယ်ထူးသွားတယ်တတော်ကိုအဆင်ပြေသွားတယ်ဆိုတာမျိုးပေါ့နော်မြန်မာစကားမှာမရှိလို့မလူတဲ့မလူလို့မရှိတဲ့မရှိပါဘူးကွာမလူနေပါနဲ့ပေါ့အဲ့တော့မလူလို့တခါမရှိပြန်ဘူးဒီဘောမှာတန်တရာလည်းနေတတ်တယ်ကျွန်တော်တို့အလူတစ်ခုလုပ်ရမယ်အဲ့ဒါပါလဲဆိုတော့နံပါတ်1ကမြတ်စွာဘုရားရှင်ကိုမြတ်စွာဘုရားရှင်ကိုညာဦးပိုင်းမှာမြေအိုးလေးတစ်လုံးနဲ့ရေထည့်ပြီးတော့လှူရမယ်ညာဦးပိုင်းမှာအခုလိုညာမျိုးပေါ့ဗျာနော်ရှင်ညာဦးတဲ့နော်အော်ဟုတ်ကဲ့ပါလို့ကျေးဇူးတင်ပါတယ်လို့နော်ကျွန်တော်တို့စောင်းမိတ်ဆက်ပွဲလေးလည်းပဲနော်ဆရာမြတ်မြတ်အောင်မြင်စီစဉ်ပြီးတော့အဲ့ဒီပွဲလေးလို့ဖြစ်မယ်ဖိတ်ကြားလိုက်ပါမယ်လို့နော်ဆရာမရှင်မေဦးเนาะဟုတ်အဲ့တော့ကျွန်တော်ညကြရင်အိုးလေးတစ်လုံးနဲ့ရေထည့်ပြီးတော့မြတ်စွာဘုရားရှင်ကိုရေလူမယ်လူတဲ့ခါမှာလည်းအရှင်ဖုရားတပည့်တော်ညာဦးရင်မြတ်စွာဘုရားရှင်ကသုံးတော်ရေလူတန်းမှာလည်းဖုရားချီးစေးတော်မူပါလက်စေးတော်မူပါအလူခံတော်မူပါဖုရားအရှင်ဖုရားကိုရေချမ်းလူပါတယ်ပေါ့ဒါပေမဲ့ तू ကချီးစေးတော်မူပါလက်စေးတော်မူပါအလူခံတော်မူပါဖုရားဤသို့ရေချမ်းတော်ကိုအေးချမ်းသောရေချမ်းတော်ကိုဖះသုံးတော်ရေလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်တပည့်တော်အသုံးအဆောင်ငွေကြီးအလုံးစုံတို့သည်ကောင်းစွာပြည့်စုံရပါစေဖះကိုသုံးရမယ့်အဝတ်အထည်တို့အိမ်တို့ကားတို့เนาะတယ်လီဖုန်းတို့စသည်အားဖြင့်အဲ့လိုမျိုးအသုံးအဆောင်တွေသုံးတော်ရေလှူပြီးတော့အသုံးအဆောင်တွေဟာပြည့်စုံရပါစေဖះလို့ဆုတောင်းမယ်မနက်မိုးလင်းလို့ရှိရင်အဲ့ဒီရေကိုစွန့်မယ်အဲ့ဒီရေကိုစွန့်ပြီးရင်ကိုယ့်ရဲ့ဝင်တဲ့အိမ်ရှိမျက်နှာသာပေါ့အဲ့ဒါတွေပက်လိုက်ဖျန်းလိုက်မယ်အိမ်ရှိမှရှိတဲ့အပင်တွေကိုလောင်းလိုက်မယ်။အဲ့လိုလောင်းတဲ့အခါမှာဤအိမ်ရှိမျက်နှာသာဤဝင်ပေါက်မှာငွေနဲ့တကွအသုံးဆောင်များဝင်လာပါစေလို့ဆုတောင်းမယ်။နံပါတ်1ကညာဦးရမှာမြတ်စွာဘုရားရှင်ကိုခြေဆေးတော်ရည်လက်ဆေးတော်ရည်ဖြစ်သုံးတော်ရည်အိုတိုးလှူတယ်။မနေ့ကအဲ့လိုသုံးတော်ရည်လှူရတဲ့အတွက်အသုံးဆောင်ငွေကြေးရင်ရထမော်တော်ကယရနာပစ္စည်းများရရပါစေဆုတောင်းတယ်။မနေ့ရောင်းရင်အဲ့ဒီကိုဆိုင်ရှိမျက်နှာသာအိမ်ရှိမျက်နှာသာမှာပက်ဖြန့်ပလိုက်တယ်။အဲ့လိုပက်ဖြန့်တဲ့အခါမှာလဲအပင်လေလောင်းပါလေလောင်းဖြန်းပြီးတဲ့ခါမှာလေအသုံးဆောင်ပစ္စည်းများငွေကြေးများငွေရလဲသုံးရတာပဲလေပစ္စည်းများငွေကြေးများတယ်လီဖုန်းများမော်တော်ကားများ
ကိုသုံးနေတဲ့ပစ္စည်းတွေပေါ့ဝင်လာပါစေရလာပါစေလို့ဆူတောင်းပြီးပြန်မယ်အဲ့တော့အိုးလေးကလွတ်ဖြစ်သွားပြီအဲ့မှာခုနကစကားကိုဆက်မယ်ကျွန်တော်လှူရတော့မယ်ဘာလှူမလဲဆိုငွေလှူမယ်နော်ငွေလှူမယ်အဲ့ဒီအိုးလေးတွေကိုပတ်စံထည့်မယ်ဘယ်လောက်ထည့်မလဲဆိုတော့ကိုတားတွေထည့်900တန်းနိုင်တဲ့လူ900ထည့်100တန်းနိုင်တဲ့လူ100ထည့်1000တန်းနိုင်1000ထည့်9000တန်းနိုင်9000ထည့်1000တန်းနိုင်1000ထည့်အဲ့အိုးလေးတွေကိုပတ်စံထည့်ပြီးမြတ်စွာဘုရားရှင်ကိုရှင်းမှာအဲ့အိုးလေးကိုလှူမယ်ဒါမဲ့ဖျားဟိုတော့ပစ္စံဝိထုငွေလှူတယ်ဆိုတာတဲ့သာသနာကိုစောင့်ကြကြကုန်တော့ဗောနော်နမင်းနမင်းအားလုံးတို့ကိုဤငွေအိုးလှူတမ်းပါလေဖျားဗောငွေအိုးအိုးတဲ့ထက်ပြီးလှူလိုက်တာနတ်တွေကိုလှူလိုက်တာပြီးသွားတယ်ဘယ်လိုပြောမလဲဆိုတော့ဤငွေကိုသာသနာတော်နမင်းကြီးတို့ရဲ့ကောင်းမှုဖြင့်ဖျားပန်းရေချမ်းစီမီရဟန်းတန်ဃာတို့အတွက်စွန်ကွန်ဝေယဝိဆာနဲ့တကွသာသနာတော်နဲ့ပတ်သက်သောကုသိုလ်တော်များကိုဤဝိထုငွေနဲ့လှူပါမည်လှူမယ်လို့ဒီအဋ္ဌံပြုလိုက်တာလှူပါမည်ဤကဲ့သို့အလှူပြုသောကုသိုလ်ကိုအထောက်ပံ့ပြု၍သာသနာ့သောနာမည်ကြီးများသည်စတဲ့တိုးပွားအောင်ကြီးပွားအောင်စတဲ့တို့ငွေတွေကံကောင်းအောင်ငွေတွေကံထူးအောင်နတ်ကောင်းနတ်မြတ်များမှိုင်းမှကူညီပါဖရာဆိုနတ်တွေကိုအကူအညီတောင်းလိုက်တာပဲအဲ့တော့သာသနာ့သောနတ်တွေဆိုပလင်ဆောင်တဲ့နတ်တို့ဖရာကျောင်းဆောင်ဆောင်တဲ့နတ်တို့တရားမင်းတို့သာသနာ့သောနတ်မင်းတို့ဖရာကန်းဆောင်နတ်မင်းတို့ဟာဒီလူကညလုံးကလည်းဖရာကိုသုံးတော်ရေရေချမ်းနေလှူတယ်မနေ့ကျလည်းရေဒီအိမ်ချင်းမှာပက်တက်ပြန်းတယ်အခုလည်းအိုးထဲမှာပစ္စံထည့်ပြီးတော့ငါတို့လားလှူတယ်လှူတာလဲဒီပစ္စံတွေကိုသာသနာနဲ့ပတ်သက်တဲ့ကိစ္စတွေကိုနော်သာသနာနဲ့ပတ်သက်တဲ့ကိစ္စတွေကိုကိစ္စတွေကိုလှူဖို့လိုတော့ပဲဆိုပြီးတော့အဲ့ဒီအချိန်ကျရင်လာပြီဗျာပစ္စံတွေရဘင်းနေကျွန်တော်ဘင်းနေကဆိုဘင်းနေမိမဲ့သူလာလှူတယ်ဘာဖြစ်လို့အဆင်ပြေသွားလို့လာလှူတယ်ဘယ်ကလာလှူတယ်အဲ့လိုပဲတချို့တွေမှာလဲဟာဈေးရန်ရောင်းကောင်းတယ်ဆုံးမိတင်တဲ့ပတ်စံนี่ပြန်ရတယ်ငွေကြီးနဲ့ပတ်သက်တာတော့အလွန်ကန်ထူသွားတာပဲလို့ကိုပဲတတ်မှတ်လိုက်ရမယ်အမှတ်ချက်ပေးလိုက်ရမယ်ကုသိုလ်ရေရာပဲဟုတ်ပြီနော်အစီရင်လို့လည်းပြောလို့ရတဲ့ရေရာပဲအဲ့တော့အလွန်ထူပါတယ်အလွန်ဆွမ်းပါတယ်အလွန်ကြိုးရှိပါတယ်အဲ့တော့မရှိလို့မလူမလူလို့မရှိမဖြစ်အောင်မနေ့ဖန်မှာတရားတန်လူမလားတထောင်တန်လူမလား9000တန်လူမလား1000တန်လူမလားတသိန်းဟုတ်လူမလားဆိုတော့မိမိကိုပိုင်ယနေ့ညတွေကစဉ်းစားထားပြီးတော့အိုးကလေးတစ်လုံးနဲ့ညာဦးရံမှာရေချမ်းသုံးတော်ရေချမ်းကတ်လူပြီးဒီကုသိုလ်ပွဲကိုစမ်းသပ်ကုသိုလ်ပြုကြည့်လိုက်စမ်းပါအလွန်ထူးဆန်းစွာ28ရက်အတွင်းထဲမှာတိတိသာသာထင်ထင်ရှားရှားเนาะသုံးဆွဲစရာငွေကြီးနဲ့တကွเนาะကုသိုလ်သုံးဆွဲစရာငွေကြီးနဲ့တကွအသုံးပြုဖို့လို့ဝိထုပစ္စည်းတွေမိမိစီကိုထူးထူးခြားခြားရောက်လာပါလိမ့်မယ်ထူးထူးခြားခြားကိုကံထူးသွားပါလိမ့်မယ်လို့ဒီနေရာနေပြီးတော့ခဏရသားမီအားလုံးတို့ကိုနမိတ်ကောင်းဖတ်ကြပြီးတော့တော့ယရိယာလက်ဆောင်စကားလေးပါလိုက်ရပါတယ်အားလုံးကျင့်တဲ့ဝမ်းမြောက်ကြပါလိမ့်မယ်လို့မျှော်လင့်ပါတယ်လို့နော်